မင်္ဂလာပါဒီနေ့သင်ပေးမှာကတော့ grade 9 mathematics 1သင်္ချာအတွဲ1ရဲ့အခန်း6မှာပါတယ်စာမျက်နှာ63မှာရှိတဲ့ဥပမာ3အကြောင်းရှင်းပြပါမယ်အဲ့ဒါဥပမာ3ကဦးနှစ်ထဲမှာတွေ့တာတစ်မျိုးပေါ့နော်နောက်ဆရာတို့တွေ့နေရတစ်မျိုးဆိုနှစ်မျိုးတွေ့ပြမယ်နှစ်မျိုးပေါ့ကိုကြိုက်တဲ့ပုံစံကိုတွေ့လို့ရတယ်အဲ့ဒါဥပမာ3နေနဲ့အောက်ပါရရှင်တဲ့ဂိမ်းများဤကြပြိုင်နဲ့ညီမြချင်းများကိုဖြည့်ရှင်းပါဆိုပြီးတော့သူဒီနှစ်ခုပြရတယ်နော်ရောအောင်စမတို့ကဒီပေးထားတဲ့ equation တွေကို equation 1တက်လိုက်မယ်။အပေါ်က equation 1အောက်က equation 2ပြီးတော့ဒါကတော့ပုံနည်းရဲ့အတွက်နေပေါ့နော်။သူရစဉ်းစားနေရပါလဲဆိုတော့ तू ကဒီအပိုင်းဂိမ်းလိုက်ပြီး तू ကခြေဖို့စဉ်းစားတာ။ဥမာဒီမှာစမပိုင်းကြည့်ကြည့်အောင် 3x ဒီမှာပါလဲ 2x အပေါ်က1အပေါ်က1ပိုင်းဝေရတူတယ်။ပိုင်းခြေရမတူဘူးပေါ့။ဟုတ်ပြီနော်။အဲ့ဒါဆိုစမတို့ကဒီပိုင်းခြေလေးတွေကိုတူအောင်လုပ်မယ်ဆိုရင်လေဒီမှာပါလဲ 3x ဒီမှာ 2x ဒီပိုင်းခြေကိုတူအောင်လုပ်မယ်ဆိုရင်ဘာဖြစ်အောင်လုပ်တူမယ်ထင်လဲ6ဖြစ်အောင်လုပ်ရမယ်เนาะဒီ3လေးကို2နဲ့မြှောက်မယ်ဆိုရင် 6x ဒီ2ကို3နဲ့မြှောက်ရင် 6x ပဲအဲ့ဒါဆိုတာကဒီ 3x ဆိုတဲ့ဟာလေးကိုကျွန်တော်တို့2နဲ့မြှောက်ဖို့လိုအပ်တယ်ဒီ 2x ကိုလည်း3နဲ့မြှောက်ရမယ်ဘာကြောင့်လဲဆိုရင်ကျွန်တော်က 6x ဖြစ်ချင်လို့ဒါပေမဲ့တစ်ခုတည်းမြှောက်လို့တော့မရဘူးဒါကပုံနည်းရစဉ်းစားနေပြောเนาะပုံနည်းတွေကတွက်နေပြပါလား तू ကရမယ်เนาะ 1/3x အဲ့ဒါကိုကျွန်တော်တို့က 6x ဖြစ်ချင်တာဒီ 3x ဘာဖြစ်နေလဲ 6x အဲ့တော့ဘလို့ကမယ်ဆရာမဆိုရင်ဒီအရှိလေးကိုဘာလို့ကမလဲဆိုတော့2နဲ့မြှောက်ကမှာဟုတ်တယ်မလား2နဲ့မြှောက်ကမှာအဲ့ဒါမှ6ဖြစ်မှာဒါပေမဲ့ခတ်တာကအဲ့ဒီမြှောက်လိုက်တဲ့2ဆိုတဲ့ဟာကဒီ3နဲ့မြှောက်မှာနော်ဒီ3ကဘယ်နေရာမှာရှိရလဲသူကပိုင်းခြေမှာရှိတာလေပိုင်းခြေမှာဒါကြောင့်မလို့ဆရာတို့ကဒီအခုမြှောက်လိုက်တဲ့2ကလည်းကိုမြှောက်မဲ့2ကလည်းပိုင်းခြေမှာရှိဖို့လိုအပ်တဲ့အတွက်ကြောင့်သူ့ကိုဆရာတို့ကမြှောက်မယ်ဆိုရင် 1/2 နဲ့မြှောက်ပေးရတယ်အဲ့တော့ 1/2 နဲ့အဲ့ဒီ 1/3h နဲ့အဲ့လိုမြှောက်မယ်ဆိုရင်အဖြေတွေဘယ်လောက်လဲ 1/6x ရမယ်အဲ့တော့ဒါဆိုဒီဘက်က equation 2မှာရှိရဒီအရှိက 1/2x 1/2x ပေါ့သူ့ရောစမတို့က 6x ဖြစ်ချင်တယ်ဆိုဘယ်လောက်မြှောက်မှာလဲ 1/3 နဲ့မြှောက်ဖို့လိုအပ်တယ်ဟုတ်တယ်မလားအဲ့ဒါမှပါလဲသူကလည်း 1/6x ဖြစ်မှာဒါဆိုစမတို့စဉ်းစားရကြပါရဲ့နော်စဉ်းစားနည်းကပုံနဲ့ရတွက်နေရစဉ်းစားရမှုစဉ်းစားနေရသူကအပိုင်းဂိမ်းတွေကိုကြည့်လိုက်တယ်အဲ့လိုကြည့်ရတဲ့အခါမှာအပိုင်းဂိမ်းကနော်ပိုင်းဝေတွေကတူနေတယ်ပိုင်းခြေမတူတဲ့အတွက်ကြောင့်သူကပိုင်းခြေကိုတူအောင်တခါတည်းလုပ်မယ်လို့သူကယူဆလိုက်တယ်အဲ့တော့ဒီ equation 1တစ်ခုလုံးကိုသူက 1/2 နဲ့မြှောက်မယ် equation 1ကိုနော် 1/2 နဲ့မြှောက်မယ်အဲ့တော့ဒီ 1/3x ကိုလည်း 1/2 နဲ့မြှောက်မယ်သူက minus 1/7y ကိုလည်း 1/2 နဲ့မြှောက်မယ်ညချင်း 2/3 ကိုလည်း 1/2 နဲ့မြှောက်မယ်အဲ့လိုပေါ့အဲ့တော့မြှောက်လိုက်တော့မြှောက်တဲ့ခါကျလည်း view side ပေါ့နော်ဒီနားလေးပေါ့ဒါလေးကတွဲဟုတ်တယ်မလားဒါသူ့တွဲနောက်ကဒါလေးကတွဲနော်အဲ့မမေ့နေဘူးဒီအလဲမှာအနှုတ်လေးပါလဲမမေ့နေအဲ့တော့တက်တက်လေး1 2 3 4ဆို 1/6 1/6 ဒီမှာအလဲမှာအနှုတ်လေးနော် minus တက်တက်လေး1 2 9 14ဆို 1/41 equal နှစ်တလီ2 2 3 6ဆို 2/6 equation 3ဒီလိုမျိုးတက်တာပေါ့နော်သူကဘာလို့ ਆ လဲသူကအပိုင်းဂိမ်းလိုက်ပဲခြာရေးသွားတာအပြင်က equation 1ပြီး equation 2ကိုလည်းကျွန်တော်စဉ်းစားတက်ပြီနော်ဒါလေးကို 6x ဖြစ်ချင်တော့3နဲ့မြှောက်ရမယ်သူကပိုင်းခြေမှာရှိတော့ကိုမြှောက်တဲ့3ဒီပိုင်းခြေမှာရှိဖို့လိုအပ်တယ်ဒါကြောင့်မလို့1/3နဲ့မြှောက်မယ် equation 2ကိုလည်းဒါ equation 3ပေါ့နော်ခုနကစမရှာခဲ့တဲ့ equation 3ငွေစမက equation 2ကို 1/3 နဲ့မြှောက်မယ်။ကဲမြှောက်လိုက်ပြီနော်စမတို့အရှိကိုကြည့်လို့မရတော့နော်။အဲမြှောက်လိုက်ပြီ။ဒါဆိုရင်စမဆက်ပြီးတော့မြှောက်လိုက်မယ်ဆိုရင်ဒါလေးကတတွဲတော့သိရမယ်နော်။အတွဲလေးလည်းမှားနေမှာဆိုဒါလေးတွဲ။အဲဒီဘက်ကဟာလေးကတတွဲနော်အဲ့လိုမျိုးလေး။အဲ့ဒါရှင်းလိုက်မယ်။ရှင်းလိုက်ဘလောက်လဲ။တက်တလီ1 3 4 6ဆို 1/6x minus တက်တလီ1 3 4 9ဆို 1/91 equal တက်တလီ1 3 6 18ဆို 1/80 equation 4အဲ့တော့ equation 3နဲ့ equation 4ကိုကြည့်လိုက်နော်ကိုကြည့်လိုက်ဘာတွေတူသွားလဲကြည့်လိုက်မြင်လာရသိတာလေ 1/6x 1/6x တူသွားရင်နော်သူကအဲ့လိုမျိုးတူအောင်လို့လုပ်လိုက်တာအဲ့တူသွားရင်ဟုတ်ပြီတူသွားရင်ဘယ်လိုလဲဆိုတော့သူတို့ကိုရှင်းလို့ရတာပေါ့ဒါဆိုရင် equation 3ပြန်ရေးလိုက်မယ် 1/6x 1/41 equal 2/6 equation 4လည်းပြန်ရေးမယ် equation 4ဆိုများလေးထိုးပြီးတော့အကုန်ပြန်ရေးလို့ရှင်မြင်းဆွဲမြင်စေပါရည်နော်အဲ့ဒီရောက်ပါရည်နော်ဒါဆိုရင်ခြေလို့ရပြီလားဆရာမယေစု 1/6 1/6 ခြေလို့ရဆိုမရဘူးဘာကြောင့်လဲဆိုရင်သူကလက္ခဏာတူနေလို့သူလည်းအပေါ်ကလည်းအပေါင်းအောက်ကလည်းအပေါင်းခြေလို့
မရဘူးဒါဆိုရင်ကျွန်တော်ခြေလို့ရအောင်မလုပ်ရမယ်လက္ခဏာပြောင်းပေးရမယ်ဒီအောက်ကလက္ခဏာတွေပြောင်းလိုက်မယ်ဆိုရင်ခြေလို့ရပြီဒါဆိုရင်လက္ခဏာပြောင်းခြင်းမလုပ်ရမှာလဲနှုတ်တော်ဆိုစာသားရေးပြရမယ်နှုတ်တော်ဆိုတဲ့စာကြောင်းလေးရေးလိုက်ရတယ်ဒီလက္ခဏာတွေအကုန်ပြောင်းပေးရမယ်ဒီကောင်ဒီ1 by 6ကအပေါင်းအနှုတ်ဖြစ်တယ် minus 1 by 91ကအနှုတ်ဆိုတော့ plus ဖြစ်တယ်ဒီက1 by 80က plus မဟုတ်လားပြောင်းလိုက်တော့ minus ဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ခြေလို့ရပါပြီဟုတ်ပြီနော်ခြေလို့ရပါပြီဘာတွေခြေမလဲ1 by 6 h နဲ့minus 1 by 6 h နဲ့ကြည့်ပါမယ်နော် minus မနဲ့မြင်အောင်ကြည့်ဦးနော်ဒီဟာလေးကိုရှင်းတဲ့ခါကျရင်လည်းနည်းနည်းကြည့်ကြအောင်နော်ဒါဒီ minus ဟုတ်ပြီနော် 1 by 41 ဒါလေးက minus မဟုတ်နော်ဒါလေးက plus အဲ့ဒါနော် plus 1 by 9y အဲ့တော့ကိုမမေ့နဲ့နော်ဒီဟာလေးနှစ်ခုကိုကျွန်တော်တို့ရှင်းရမှာရှင်းတဲ့ခါကျတော့ဘာဖြစ်လဲလက္ခဏာမတူဘူးလေအဲ့တော့နှုတ်မယ်ဆိုတော့ဒီမှာအကျမ်းမှာနှုတ်ပြထားတယ်ဒါလေးကဗာလေအပေါင်းနော် 1 by 91 ကဒီမှာ 1 by 91 အပေါင်းလေးအပေါင်းဆိုတော့ဒီမှာအရှိမရေးလိုက်တယ်ဒါကအနှုတ်နော် 1 by 41 အနောက်မှာရေးတယ် minus 1 by 41ဒါအောင်ကျွန်တော်ရှင်းမှာအရှင်းဘယ်လိုရှင်းမလဲအပန်းကိန်းရှင်းတော့ပုံမှန်နိုင်မယ်အခြေတူအောင်လုပ်ပြီးရှင်းတယ်အခြေတူအောင်လုပ်လိုက်နော်ဇမကဒီ6လေးကိုဆက်လေးနဲ့ညှောက်လိုက်တယ် 126 ဝိုင်းအပေါ်လဲဆက်လေးနဲ့ညှောက်တော့ဆက်လေးပေါ့ပြီးတော့အနှုတ်ဒီဆက်လေးကို6နဲ့ညှောက်တယ် 126 ဝိုင်းအပေါ်လဲ6နဲ့ညှောက်တော့6ပြပါရနော်ပိုင်းခြေ2အောင်လုပ်တာပါဘာမှမခက်ပါဘူး6ကဆက်လေးကိုညှောက်ဆက်လေးက6ကိုလည်းညှောက်ပေါ့အလွယ်ဆုံးပဲဒါကပိုင်းခြေ2အောင်လုပ်တာပေါ့အဲ့ဒါပြီးလို့ရှိရင်ပိုင်းခြေ2ဝိုင်းဘာလို့လဲ126ဝိုင်းပဲဆိုတော့ပိုင်းခြေတစ်ခါပဲကြီးတော့ဆက်လေးတရား6ကိုနှုတ်လိုက်900လဲဒါမှမဟုတ် 5 by 126 ဝိုင်းဆိုတဲ့ equation ရခဲ့တယ်ဒီဟာလေးနှစ်ခုရှင်းတာဒီဖြည့်ရတယ်ဒီဟာလေးနှစ်ခုရှင်းတာဒီအဖြေရတော့အဲ့ဖြေကြည့်လိုက် 5 by 126 y ရပြီနော်ဒါကဒီဘက်အချင်းဒါလေးက2 by 6ဒါလေးက minus 1 by 80ဒါကအပေါင်းဒါလေးကအနှုတ်နော်အဲ့ဒါလေးဆိုတော့ဒီမှာရှင်းမယ်အကျန်းထဲမှာရှင်းပြမယ်ကျောင်းသားကလည်းအကျန်းမှာပဲရှင်းပါပဲသူကဒီထဲမှာထည့်ရှင်းလို့မရအကျန်းထဲမှာရှင်းရတာအဲ့တော့2 by 6က plus ဆိုအရှိမထားဒီ1 by 80က minus ဆိုပါရင်နော်အဲ့တော့ minus ဆိုတော့သူကရှင်းရလို့အနောက်မှာထားလိုက် minus 1 by 80အဲ့တို့လည်းအခြေတူအောင်လုပ်မယ်ဆိုရင်သူကြတော့ကျမတို့က6ကို16နဲ့မြောက်18ကို6နဲ့မြောက်အဲ့လိုမမြောက်ဘူး။ကဏ္ဍလေးပိုကြီးသွားတာပေါ့။ဒါတော့လွယ်လေ6လေးရလေ6 3 18ဆိုတော့ကျမတို့ကဒီ6လေး3နဲ့မြောက်လိုက်လို့ရှိရင်သူက18ဖြစ်သွားလိမ့်မယ်။အဲ့တော့6ကိုပဲ3နဲ့မြောက်လိုက်တော့နော်။အပေါ်အောက်ပေါ်3နဲ့မြောက်လိုက်လို့ရှိရင်6 3လေးကဘယ်လောက်လဲ18သိရနော်အဲ့ဒါလေးရတာသိမှာပါနော် grade 9အောင်နေပြီအစင်ရဒီနေ့ကြီးနေပါပြီ။6 3လေး18ဒါဆိုအပေါ်လည်း3နဲ့မြောက်အဲ့ဒါဘယ်လောက်လဲ2 3လေးက6ဒါမှမဟုတ်သူက6 by 80 minus 1 by 80ဆိုပိုင်းခြေ2 y တူလို့ရှိရင်ပိုင်းခြေတစ်ခါပဲရေး18 6တက်က1နှုတ် 5 ကျန်ဆိုတော့ 5 by 80 ရတယ်ဒါဆိုရင် 2 by 6 နဲ့ minus 1 by 80နဲ့ရှင်းတာက 5 by 80 ရတယ်အဲ့ဒီဖြေဒီမှာရေးဒါကပုံနဲ့ရွတ်နေနော်ပုံနဲ့ရွတ်နေရဒီလိုမျိုးတွေ့တယ်ပေါ့ဒီလိုမျိုးလေးအဲ့ဒီရောက်ပါပြီနော်ဒါဆိုရင်ကျမတို့ကခုနကဒီမှာပြီးသွားပြီနော်အဲ့တော့ကျမဒါလေးကိုဘလို့ရှင်းမလဲဆိုရင်စမတာလေးကိုဒီပေါ်က5လေးနှစ်ခုကို5တက်လီ5 5တက်လီ5နော်အဲ့တော့သူကဘာကြံလဲဆိုရင် 1 by 126y equal 1 by 80ပြီးတော့ချက်ချင်းကမြောက်လိုက်မယ် 126y equal to 80 y ကိုကျွန်တော်သစမယ် 126 ကအဲ့တော့18 9လေး 126ဆိုတော့ y equal to 1 by 7ဆိုပြီးရတယ်ဟုတ်ပြီနော်အဲ့ဒါ wind down mode ရတယ်အဲ့ဒီရတဲ့ wind down mode ကို equation 1 ဖြစ်ဖြစ် 2 ဖြစ်ဖြစ် 3 ဖြစ်ဖြစ် 4 ဖြစ်ဖြစ်ကိုကြိုက်တဲ့ဒီမှာအစားသွင်းဒီမှာဆရာမက equation 1မှာအစားသွင်းတယ်အဲ့ဒါ equation 1ကိုအရှိကိုပြန်ကြည့်လို့မရဘူးဆိုတော့ဒီမှာအကျန်းရေးလိုက်မယ်အကျန်းအနေနဲ့ equation 1လေးဒီမှာအဲ့ဒါဒီ wind လေးနေရာမှာ 1 by 7အစားသွင်းလိုက်မယ်ဒါဆို 1 by 3x minus 1 by 7 into 1 by 7 equal to 2 by 3ဟုတ်တယ်နော်ဒီနေရာလေးမှာသွင်းတာနော်ဒါပဲအဲ့ဒါဒီခုနှစ်ခုကခြေလိုက်တော့1 by 1ကျန်ခဲ့မယ်เนาะ1 by 3x minus 1 by 1 equal to 2 by 3ဒီတော့ဒီက minus 1 by 1ကိုဟိုဘက်ပို့လိုက်မယ် 1 by 3x equal to 2 by 3 plus 1 by 1ပြီးတော့ဒါလေးကိုအခြေ3ဖြောင်းလုပ်လိုက်မယ် 1 by 3x equal 2 by 3 plus 3 by 3ဒါအခြေကို3ဖြောင်းလုပ်တော့เนาะသူ့ကို3နဲ့မြောက်တယ်အပေါ်ကိုလည်း3နဲ့မြောက်အဲ့တော့ 3 by 3ပြီးလို့ရှိရင်အခြေတူတော့ဒီကအခြေကိုတစ်ခါပဲရေးမယ်ပိုင်းဝေတွေပေါင်းလိုက်မယ်ဆို5ရမယ် 5 by 3ပေါ့ဒါဆိုရင် 1 by 3 h equal to 5 by 3ပြီးရင်စမတာလေးကိုဒီ3လေးနှစ်ခုကိုလှမ်းချလိုက်မယ်เนาะနည်းနည်းကျွတ်နည်းနည်းပါခြေတက်အောင်တင်ပြီးတော့ပါ3တက်လီ3 3တက်လီ3အဲ့လိုမလို့ရှိရင်လည်းချက်ချင်းပြန်ပြူပဲเนาะအဲ့တော့ तू ကဘာကြံခဲ့လဲဆိုရင်
1 minus h equal to 5 by 1 chain 5 by 1 1 ဖြစ်တယ်1အဲတစ်ချက်ကမြောက်လို့ရှိရင် 5 h equal to 1လိုချင်တာက h ဆိုတော့သွတ်စားလိုက်မယ်ဆိုရင် h equal to 1 by 5ဆိုတဲ့အဖြစ်ရတယ်အဲဆိုလို့ရှိရင် answer အနေနဲ့ h တန်ဖိုးက 1 by 5 y တန်ဖိုးက 1 by 7ဆိုပြီးတော့ဒါကပုံနှိပ်အတွက်ညမျိုးရတယ်အဲဒါကကြတော့ဒီဥပမာသုံးဖို့ပဲเนาะဒါစင်မတို့အတွက်တဲ့နီးနောက်တနီးပေါ့ဒါခုနလိုပဲ equal ပေးထားတဲ့ equation နှစ်ခုပေါ့ဒါဆိုပထမ equation equation 1ဒုတိယ equation equation 2ဒီလိုမျိုးတွက်လိုက်တယ်ပြီးတော့ကျွန်မတို့ကတစ်မျိုးတစ်ပတ်တွက်တယ်အဲ့ဒါကဘာလဲဆိုတော့ဒီပိုင်းခြေတွေကျွန်မတို့ကဖြောက်လိုက်တယ်ပိုင်းခြေတွေမလိုချင်ပိုင်းခြေမလိုချင်လို့ဖြောက်တယ်ဖြောက်တော့ဒီက3 8 7 y 3ရယ်ဒါတွေအားလုံးပြောက်ဖို့ဆိုရင်21နော် 21 xy နဲ့မြောက်ကြမယ်ဒါကြောင့်မလို့ equation 1ကို 21 xy နဲ့မြောက်တယ်အဲ့လိုမြောက်တဲ့ခါကျတော့ဒီ 1 by 3x ကိုလည်း 21x ဘာလာမြောက်မယ်ပြီးတော့ minus 1 by 7y ကိုလည်း 21x ဘာလာမြောက်မယ်ပြီးတော့ equal 2 by 3ကိုလည်း 21x ဘာလာမြောက်မယ်ဒါဆိုရင်ကျွန်တော်တို့ကပိုင်းခြေတွေပျောက်သွားလိမ့်မယ်ဒီမှာကြီးကြီး h နဲ့ h နဲ့ကြည်သွားမယ်3တလီယာ3 3ခုနှစ်တလီယာ21ဒီမှာလည်းအဲ့လိုပဲ y နဲ့ y နဲ့ကြည်မယ်ခုနှစ်တလီယာ9ခုနှစ်3တလီယာ21ဒီမှာလည်းအဲ့လိုပဲ3တလီယာ3 3ခုနဲ့21ဆိုတော့တော့ပိုင်းချင်မရှိတော့เนาะပိုင်းချင်မရှိတော့အဲ့တော့7 y 1နဲ့မြောက်တော့7 1 minus 3 x 1နဲ့မြောက်တော့3 x ပဲ equal 7 x y နဲ့2နဲ့မြောက်တော့40 x 1အဲ့တော့အဖြေကဒီအဖြေက7 1 minus ဒီ3နဲ့ဒီ h နဲ့ဒီ1နဲ့မြောက်တာက3 x ညီမချင်း9နဲ့4 14ဒီမှာ x 1ဆိုတော့40 x 1 equation 3ဒါကစမလို့နေပေါ့ဆိုတော့ပိုင်းချင်တွေမလို့ချင်လို့ပိုင်းချင်ဖြောက်လိုက်တာအဲ့ဒါ equation 2ကြာတယ်ဆိုတာပိုင်းခြေမလို့ချင်းနော်အဲ့ဒီပိုင်းခြေပြတာ 2x ရယ် 3y ရယ် 6 ရယ်အကုန်လုံးပျောက်သွားအောင်တို့ရဲ့အငယ်ဆုံးပုံစံတိုကင်က 6xy နော်အဲ့ဒါလည်းကျွန်တော်တို့မျှောက်လိုက်မယ်အဲ့တော့ဒါကခုနရှာလို့ရတဲ့ equation 3နော်အခုရဆရာမက equation 2ကို 6xy နဲ့မျှောက်မယ် 6xy နဲ့ 1-2x နဲ့လည်းမျှောက်မယ် 6xy နဲ့ 1-3y နဲ့လည်းမျှောက်မယ် 6xy နဲ့ 1-6 နဲ့လည်းမျှောက်မယ်ဒါတော့ equation 2ရဲ့ 1-2x minus 1-3y equal 1-6 เนาะအဲ့ဒါကို 6xy နဲ့မြောက်တာအဲ့တော့မြောက်လိုက်ဆိုတော့ခြေလွှဲရတဲ့ခါလေးခြေလိုက်ခြေမယ်เนาะ h နဲ့ h နဲ့ကြည်သွားမယ်ကြည်သွားမယ်ဒါလေးကမှိန်နေ h နဲ့ h နဲ့ကြည်သွားမယ် h နဲ့ h နဲ့ကြည်မယ်ပြီးရင်နှစ်တလီနှစ်နှစ်သုံးလီ6အဲ့အလိုဒီမှာလဲ y နဲ့ y နဲ့ကြည်မယ်သုံးတလီ3 3နှစ်လီ6ဒီမှာ6နဲ့6နဲ့ကြည်မယ်အဲ့ဒါကျန်တော့ပြန်ရေးလိုက်မယ်ဆိုရင် 3 နဲ့ y နဲ့ 3y into 1ဆို 3y minus 2နဲ့ x ဆို 2x into 1ဆို 2x 3y minus 2 equal ဒါ xy နဲ့1နဲ့ဆို xy အဲ့ဒါ equation 4ဒါကကျမတို့နီးကျမတို့ပိုင်းခြေတွေဖြောက်လိုက်တာဖြောက်လိုက်တော့ equation 3နဲ့ equation 4ဆိုပြီးရတယ်အဲ့ပြီးတော့မှကျမတို့အဲ့ဒီ equation 3နဲ့ equation 4တွေကကျမတို့ y ကိုခြေမှလား x ကိုခြေမှလားကိုကြိုက်တော့ခြေရတယ်ပြောချင်တာက y ကို2အောင်လုံးမှလားဒီ h လေးကို2အောင်လုံးမှလားအဲ့လိုပြောတာဘယ်အောင်2အောင်လုံးမှလဲကိုကြက်တာ2အောင်လုံးလို့ရတယ်ဒီမှာဆက်ပါ2အောင်လုံးလဲဆိုတော့အဲဒီမှာ equation 3ကို2နဲ့မြောက်တယ်ဆိုတော့အာ 14y ဒါက 6x ဆိုတော့ဒါဆိုပြီးဆက်မှဒါ x ကိုရှည်ရတာ x ကိုခြေမှဆက်လိုက်တာပေါ့နော်အဲ့တော့ဒီမှာက 3x ရှိတယ်ဒီမှာက 2x ရှိတယ်ဒါက 3x ဒါက 2x ဆိုတော့သူတို့နှစ်ခုလုံးကြည့်ချင်း6ဖြောင်းလို့ရမယ်ဒါဆိုရင်ဒီ 3x ကို2နဲ့မြောက်မယ်ဆိုတော့အကုန်လုံးမြောက်ကြမယ်ဒါဆို equation 3ကို2နဲ့မြောက်တော့2နဲ့မြောက်တော့เนาะအဲ့တော့2 9 4 14ဆို14 y အနုတ်2နဲ့เนาะ 3x နဲ့မြောက်မယ်เนาะအဲ့တော့2 3 6ဆို6 8မြောက်ချင်း2နဲ့เนาะ 14x1 နဲ့မြောက်လိုက်တော့14 2 28ဆို 28x1 ဒါ equation 3ကို2နဲ့မြောက်တာဒီမှာ x ကိုခြေမယ်စဉ်းစားရအောင်เนาะဒီမှာတော့မြင်တောင်လို့ပြမယ် h လေးကိုခြေမှာဒီ h လေးကိုဆရာမကခြေဖို့စဉ်းစားတယ်ဒါမှမဟုတ်အဲ့နှစ်ခုကိုဒီမှာ6ဖြစ်အောင်လုပ်နေတာအဲ့ဒါ equation 3ကို2နဲ့မြောက်လိုက်တယ်ဆိုသူ6ဖြစ်ပါရင်နော်ဒီကောင်လေးကျတော့2ဆိုတော့သူ့ဘာနဲ့မြောက်ကောင်းမလဲ6ဖြစ်အောင်3နဲ့မြောက်ကောင်းမလဲဒါဆို equation 4ကို3နဲ့မြောက်မယ် equation 4ကို3နဲ့မြောက်တော့3 3 4 9ဆို 9y 3 2 6ဆိုတော့ -6x equal 3နဲ့ x1 နဲ့ဆို 3xy အဲအဲ့လိုဆိုကျွန်တော်တို့ဒီ h တန်ဖိုးက 6x6 ဆို 2y နော်အဲ့ဒါမြင်းဆွဲမယ်အဲ့ဒါခြေလို့ရမလားဆိုတော့ခြေလို့မရဘူးဘာကြောင့်လဲဆိုတော့လက္ခဏာ2နေလို့လက္ခဏာ2နေခြေလို့မရအောင်လက္ခဏာမတူအောင်လုပ်ကောင်းမလဲပြောချင်တာဒီအောက်ကလက္ခဏာကိုပြောင်းပေးရမယ်။နော်ပြောင်းအောင်ပဲလက္ခဏာမတူဖို့အတွက်ဆိုပြောင်းပေးရမယ်။ပြောင်းမယ်ဆိုရင်နှုတ်တော်ဆိုတဲ့စာကြောင်းလေးရေးပေးရတယ်။နှုတ်တော်။အဲ့လိုလေးရေးပြီးတော့မှဒ
ရလက္ခဏာအကုန်ပြောင်းလိုက်။သူဒီအပေါင်း9ဝိုင်မလားအဲ့ဒါအနှုတ်ဖြစ်တယ်။သူကအနှုတ် 6h ဆိုတော့သူကအပေါင်းဖြစ်သွားတယ်။အပေါင်း 3h ဝိုင်က minus ဖြစ်တယ်။ဒါဆိုရင်တော့ကျွန်တော်တို့40ဝိုင်နဲ့ minus 9ဝိုင်နဲ့ရှင်းတာကဘလားလဲဆိုတော့5ဝိုင်ရတယ်။14တရား9နှုတ်5ကျန်။ဒီကူကအနှုတ်နော်။အဲဒါမှမဟုတ်14တရား9နှုတ်လို့ပြောလား5ဝိုင်။ပြီးလို့ရှိရင်ဒီမှာရှိတဲ့ minus 6h နဲ့ plus 6h နဲ့ကြည်သွားတယ်။ဒီမှာက28တဲ့ကနေပြီးတော့ဒါအနှုတ်3တော့3မဟုတ်တော့ဘူးသူကအနှုတ်3ဖြစ်သွားပြီဒီမှာအနီနဲ့ရေးပြအနှုတ်3ចောင်းသားကအနီနဲ့ဆွဲလို့မရအောင်เนาะသူကအဲခဲရတဲ့လို့ပေါ့ဒါမှမဟုတ်ရှင်လဲဘော့ပင်နေပေါ့ကို့အဆံမကို့မွေးကြည့်လိုက်ပေါ့အဲ28တဲ့က3ကိုနှုတ်လိုက်သူက25ရတယ်အဲ 25x1 ရတယ်အဲ့လိုပြောတာပြီးတော့မှကျွန်တော်အဲ့ဒါခြေလိုက်မယ်ဆိုရင်เนาะဒါကဒီပြောတာเนาะ5တလီ5အဲ့လိုပြောတာ55 25ဟုတ်ပြီနော် y နဲ့ကြည့်တယ်အဲ့တော့ဒီမှာ1ကျန်ခဲ့တယ်ဒီဘက်ချမ်းမှာ1ပဲရှိတော့တယ်ဒီဘက်မှာကျတော့5နဲ့ x နဲ့ကျန်တယ် y equal to 5x ကိုလိုဂျနာက x ဆိုတော့ဒီ5ကသွတ်စားလိုက်မယ်ဆိုရင် h တန်ဖို့ဒီ 1-5 ဆိုပြီးတော့ရတယ်ဒါကဆီယမ်အော်ပရေတာနီးကျွန်တော်ပိုင်းကြည့်တွေကိုဖြောက်ပလိုက်တာဖြောက်ပြီးတော့မှကျွန်တော်တို့ကအဲ့ဒီ equation တစ်ခုတွေက y ချိမလား h ချိမလားလို့ကိုကစဉ်းစားပြီးတော့ကိုကြိုက်တာချိလို့ရတယ်အဲ့မကိုချီတဲ့ကနောင်တော့ကိုကညှက်ဖို့ကိနေတူအောင်လုပ်ပြီးပေါ့ပြီးရင်တော့ခြေလို့ရမြတဲ့ခြေတော့ကြည့်ဦးလက္ခဏာတူတယ်ဆိုရင်ခြေလို့မရသေးဘူးအဲ့ကျရင်နှုတ်တော်ဆိုလက္ခဏာပြောင်းလိုက်လက္ခဏာမတူဆိုတော့ခြေလို့ရတယ်အဲ့ကျရင်ပေါင်းတော်ဆိုပြီးတော့တကားတန်းခြေလိုက်အခုလောဆယ်တော့ကျွန်တော်တို့ h ရပါတယ်အဲ့ဒီရလာတဲ့ h တန်ဖို့ကို equation 1 2 3 4အဲ့လေးခုတည်းကကိုကြိုက်တဲ့ထဲမှာတွင်းလိုက်ဒီမှာနော် equation 1 2 3 4ပြန်ရေးပြတာကျောင်းသားရေးစံမလို့ကိုရလာတဲ့ h တန်ဖို့ 1.5 ကိုဒီ 1.5 ကို1 2 3 4တွေကကြိုက်တယ်တူင်းနော်ဒီမှာဆရာဘာသေးသူနိုင်လည်းမသိတော့ဘူးဒါမှ4မှာတွင်းလာတယ်အဲ h equal to 1.5 ကို equation 4တွင်အစားတင်းတော့ဒီမှာတွင်းလာတာအဲဒီ h ညာလေးပါမထည့်ရမှာလဲ 1.5 ထည့်ရမယ်ဒီ h ညာမှာလဲ 1.5 ကိုထည့်ရမယ်အဲဒါမို့လို့ 3y minus 2 into 1.5 equal 1.5 into 1ဒီမှာတွင်းလာနော်ဒီမှာ equation လေးပြထားတယ်ဒါလေးကအကျန်းနေနော်ဒါလေးကအကျန်းနေအောင်သာကူးစရာမလိုဘူးနော်ဒါအဲ့ဒါဆက်ရှင်လိုက်မယ်ဆိုရင်ဒါက2တလီ2ဆိုတော့ 2.5 အဲ့ဒါ 3y minus 2.5 equal ဒါက y နဲ့1နဲ့မြောက်တော့ y ပေါ့နော်အဲ့ဒါ 1.5 မရေးလဲရတယ်ဘယ်လိုရေးလဲရတယ် 1.5y ဘယ်လိုလဲရတာပဲအဲ့ဒါပြီးတော့မှဆရာတို့ကဒီက minus 2.5 ကိုဒီဘက်အချောင်းရွှေ့လိုက်minus 2.5 ဒီတစ်ခုလုံးเนาะအဲ့ဒါကိုဒီဘက်ရှိလိုက်မယ်ဆိုတော့ဗာလေအပေါင်းဖြစ်သွားမယ်ဒီက 1.51 အပေါင်းเนาะအဲ့ဒါကိုဒီဘက်ကိုရွှေ့လိုက်အဲ့ဒါ तू ကအနှုတ်ဖြစ်မယ်ဒီ 3y ကတော့ तू နေအောင်သွက်ပြန်ထားခဲ့ 3y ကမပြောင်းဘူးပြောတာ 3y ကဒီနေရာမှာပဲနေခဲ့ဒီက 1.51 ကဒီဘက်ကိုရွှေ့အဲ့လိုပြောတာရွှေ့လိုက်မယ်เนาะအဲ့ဒါ 3y ဒီက 1.51 ကဒီဘက်ကိုရွှေ့တော့ minus 1.51 equal ဒီက minus 2.5 ကနေရာရွှေ့လိုက်တော့ 2.5 ပြဿနာက plus ပေါ့အဲ့လိုဖြစ်သွားတာပြီးတော့မှဒီနှစ်ခုကိုရှင်းပါဟုတ်တယ်နော်3တဲ့ကနေပြီးတော့ 3y တဲ့က minus 1.5y ကိုနှုတ်မှအဲ့ဒါအခြေတူအောင်လုပ်ပြီးနှုတ်ပေါ့နော်နှုတ်မယ်နော်အဲ့ဒါဆီမှာဒီ 3y ရဲ့အောက်မှာပိုင်းခြေတစ်ရှိတာတော့သိပါရနော် grade 9ဆိုတော့အဲ့လောက်သိမှာပေါ့အဲ့ဒါပိုင်းခြေကို5ပြန်လို့ရတယ်5ဒါဆိုရင်ဒီ3လေးဘာလို့ကမှလဲ5နဲ့မြောက်ကမှနော်အဲ့တော့ဘလောက်လဲ15ဖြစ်သွားရနော် 51 minus သူကငကိုလေးကပိုင်းချီ5ဆိုတော့သူ့ပိုင်းဝေကိုပြောင်းစရာမလိုဘူးသူက1ပဲဒီမှာ1ရှိတယ်အဲ့တော့ 1y ဒါပိုင်းချီသူအောင်လုပ်တာနော်အဲ့ဒါဆိုသူက 15y နဲ့က 1y နှုတ်တော့ 14y ရတယ်အောက်ကနော် 14y/5 equal ဒီဘက်ကဘလောက်လဲ 2.5 ပြီးရင်ကျမတို့ကဒီအောက်ကပိုင်းချီ5လေးလှမ်းချီလိုက်မြန်ပြီးက5တလီ5 5တလီ5ပေါ့မြန်ပြီးက A ပေါ့အဲ့တော့ 14y နဲ့2နဲ့ကျန်တယ်အဲ့တော့ခြေချင်းခြေလို့ရသေးတယ်ဟုတ်တယ်မလား2တလီ2 2924ဒီလိုလဲခြေလို့မရအောင်လားရတာပဲเนาะအဲ့တော့ 7y equal to 1 original က y ဆိုတော့ y ထားခဲ့ခုနကသွားစာအဲ့တော့ y နဲ့မို့ဘလောက်လဲ 1.7 အဲ့တော့ဘလိုပဲတွက်အဖြေကအတူတူပဲ h တန်ဖို့နဲ့ y တန်ဖို့နဲ့အဖြေကတူတယ်အဲတွက်နေမတူတာတခုပဲသို့တော်လဲကိုကြိုက်တဲ့နေကိုသုံးလို့ရပါတယ်အဖြေထုတ်လိုက်မယ်ထို့ကြောင့် ans ဆိုပြီးတော့ h တန်ဖို့ 1.5 y တန်ဖို့က 1.7